green screen ဖြောင်းနည်းရဲ့ကျွန်တော်တို့နော်ဘယ်လိုကျွန်တော် subscriber ခေါင်းလေးပေါ်လို့လုပ်မယ်ဆိုတော့ကျွန်တော်လာတင်ဆက်ပေးရဖြစ်ပါတယ်။ဒီဆုံးကျွန်တော် TikTok ထဲဝင်လာရပါကြည့်ကျွန်တော် download ကျွန်တော်ဆွဲပေးရပါမယ်။ပြီးရင် TikTok ပေါ်ရှိတယ်ကျွန်တော် server ပေါ့နော်။ server ကိုကျွန်တော်ချက်နေပြီးကျွန်တော် green screen subscriber လေးကိုရိုက်ရှာပြီးနေပြီးရင်ကျွန်တော်တို့ကိုကြိုက်တာကြောင့်လို့ကိုကြိုက်တာကြောင့်ပြီးတော့ကျွန်တော်ကက်ထဲဝင်လိုက်ပါပြီးရင်ကျွန်တော် new project ဆိုတဲ့အပေါ်အပြောင်းလေးကျွန်တော်ချက်နှိပ်ပေးလိုက်ပါဗောနော်ချက်နှိပ်ပေးလိုက်ပြီးပါကျွန်တော်တို့ဗီဒီယိုတစ်ပုတ်ကျွန်တော်ထည့်မယ်ဒီဗီဒီယိုလေးပဲထည့်ပါမယ်အောက်ကဗီဒီယိုလေးပေါ့နော်ဗီဒီယိုလေးထည့်ပေးပါမယ်နော်အဗီဒီယိုလေးထည့်ပေးပါပြင်ကျော်ခဏစောက်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဘေးကိုရွှေ့ပြီးရင်တော့ကျွန်တော်တို့ဒီအောက်မှာကျွန်တော်တွေးလိုက်ပါမယ်အဲ့ဒါလေးကျွန်တော် over ပဲဆိုရယ်ကျွန်တော်တစ်ချက်ဝင်ပြီးပေါင်းလေးကိုနှိပ်ပေးပါပြီးကျွန်တော်ဒူးနာရွေးရတယ်ကျွန်တော်ဗီဒီယိုလေး7 စက္ကန့်ကိုနှိပ်ပေးလိုက်ပါမယ်နော်ကျွန်တော်တို့ဒီလိုမျိုးပေါ်လာပါလိမ့်မယ်ကဲဒီမျိုးပေါ်လာပြီဆိုရင်ကျွန်တော်တစ်ချက်ကြည့်မယ်ကျွန်တော်ဒီ green screen မပြောက်သေးပါဘူး green screen မပြောက်သေးရင်ကျွန်တော်မရသေးဘူးပြီးရင်ကျွန်တော်တောက်ကိုရွှေ့ပါတောက်ကိုရွှေ့ပါတောက်ကိုရွှေ့ပါနော်ပြီးရင်ကျွန်တော် remove pg ဆိုပြီးအဲ့ဒါလေးရှိပါတယ်အဲ့ဒါလေးချက်နှိပ်ပေးလိုက်ပါနော်ပြီးရင်ကျွန်တော်တို့ chroma key ဆိုပြီးရှိပါတယ်ကျွန်တော်တို့အဲ့ဒါလေးချက်နှိပ်ပေးပါမယ်ဗျအဲ့ဒါလေးနှိပ်ပြီးကျွန်တော်အမြင်ကျွန်တော်တို့ဖြောက်လိုက်မယ်ဖြောက်ပြီးတော့ကျွန်တော်အမြင့်ဆုံးထားပေးလိုက်မယ်နော်အမြင့်ဆုံးထားပြီးကျွန်တော်အစနေပြန်ကြည့်ပါကျွန်တော်အစပြန်ကြည့်မယ်ကျွန်တော်ရပါပြီအားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်ကဲစီးလိုက်ရပါပြီဘိုင်ဘိုင်